မင်္ဂလာပါရှင်ဇန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီကစစ်တပ်အတွင်း drone တပ်ဖွဲ့များစတင်ဖွဲ့စည်းလိုက်ပြီးဖောင်ကြီးအမှတ်၅လေးချောင်းရံကာကွယ်တပ်မှရုရှားစစ်သားများက drone သင်္ဘောပို့ချနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီက drone တပ်ဖွဲ့ဟူသောအမည်ဖြင့်အဖွဲ့အစ်များကိုတီထောင်ဖွဲ့စည်းလိုက်ပြီးရန်ကုန်တိုင်းဖောင်ကြီးရှိအမှတ်၅လေးချောင်းရံကာကွယ်တပ်မှရုရှားပညာရှင်စစ်သားများကdrone တင်တဲ့ပို့ချပေးနေကြောင်းစစ်ဘက်သတင်းရှင်းမြစ်ကပြောဆိုပါရယ်အကြမ်းဖက်စစ်ကောင်စီကဤပညာစစ်ပွဲဆင်နွှဲရမည်ဆိုသောကြွေးကြော်မှုဖြင့် drone တပ်ဖွဲ့တင်များကိုတပ်များမှစတင်ဖွဲ့စည်းကြောင်းရန်ကုန်ဖောင်ကြီးရှိအမှတ်၅လေးချောင်းရံကာကွယ်တပ်မှ906 drone တပ်ဖွဲ့ကိုဖွဲ့စည်းကရုရှားမှပညာရှင်တပ်အရာရှိများက drone တင်တဲ့များအနီးကပ်ပို့ချနေကြောင်းတရုတ်ဤပညာရှင်တချို့ကလည်း drone တပ်ဖွဲ့အတွက်ကူညီလုပ်ကိုင်ပေးနေမှုများရှိကြောင်းသိရှိရပါရယ်drone ဆိုတာကစစ်တပ်မှာအရင်တုန်းကကြဲကြဲပြန့်ပြန့်မသုံးနိုင်မှုလေကြောင်းရံတို့ဘာလို့က drone ကိုတင်းနှံတက်ထားတဲ့သူတွေမှသုံးနိုင်တာချင်းလင်းချင်းမြန်တက်ကကောင်တွေက drone မသုံးနိုင်မှုအခုနောက်ပိုင်း drone တွေသုံးလာတာကချင်းလင်းချင်းမြန်တို့မှ drone တက်ဖွဲ့တွေ drone တင်ကြားထားတဲ့ကောင်တွေကိုတွဲပြီးသုံးနေလို့ယူဆရတယ်အဲ့ဒီလိုနှီးပညာကလည်းစစ်တပ်ရဲ့နှီးပညာမဟုတ်ဘဲနဲ့ရုရှားနဲ့တရုတ်တို့ရဲ့နှီးပညာတွေသာဖြစ်နိုင်ချေပိုများပါတယ်ဟုစီဒီအမ်ဘူကြီးလင်းထက်အောင်ကသုံးသပ်ပြောဆိုပါတယ်စစ်ကောင်စီရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဗိုလ်ချုပ်ကြီးမိုးအောင်ကရုရှားနိုင်ငံသို့ AB 23ရက်နေ့မှ25ရက်နေ့ထိသွားရောက်ပြီးဆက်နှစ်ချိန်မြောက်လုံခြုံရေးကိစ္စရပ်များဆိုင်ရာအဆင့်မြင့်အရာရှိကြီးများအစည်းအဝေးနှင့်စရုပ်ထချိန်အာဆီယံရုရှားလုံခြုံရေးဆိုင်ရာအဆင့်မြင့်အရာရှိကြီးများဆွေးနွေးပွဲသို့တက်ရောက်ခဲ့ကြောင်းရင်းနောက်ဒရုန်းများကိုအသေးစိတ်လေ့လာမှုများလှုပ်ဆောင်ခဲ့ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တင်ကြောင်းကတော့ကျင်းတွင်းမြို့အားတိမ့်ပိုက်ထိမ့်ချုပ်ထားပြီးဖြစ်ကြောင်းချင်းပြည်နယ်တရားဝင်ထုတ်ပြန်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်ကံပလန်မြို့နယ်ကျင်းတွင်းမြို့ရှိစစ်ကောင်စီတပ်စခန်းများကိုတိမ့်ပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းများတည်ယူနိုင်ခဲ့ကြောင်းချင်းဒေသကာကွယ်တပ် CDF များစုပေါင်းဖွဲ့စည်းထားတဲ့ချင်းပြည်နယ်ကတင်ထုတ်ပြန်ပါတယ်။ကျင်းတွင်းမြို့စခန်းအား AB 29ရဲ့မနက်မှစခန်းတစ်ခုလုံးတည်ယူနိုင်ခဲ့ပြီးလက်နက်ခဲယမ်းများရရှိခဲ့ကြောင်းကို Zombie Federal အစီအယချင်းမြို့သားအဖွဲ့ချုပ်ချင်းမြို့သားကောင်စီ CDF မင်းတပ်မနာနယ်မြေအုပ်ချုပ်ရေးကောင်စီစီရီယက်ကံပက်လက်စီရီယက်မတူပြီးတမဟာတက်တိုစုပေါင်းထားတဲ့ချင်းညီနောင်ကဓာတ်ပုံတွေတကွဖော်ပြခဲ့ပါတယ်။ကျင်းတွင်းမြို့တိန်တိုက်ပွဲကို2023ဒီဇင်ဘာ22ရက်မှစတင်ခဲ့ရာလေးလကျော်ကြာမြင့်ခဲ့ပြီးနေမြေကန်စီရီယက်ကံပက်လက်တခြားစီရီယက်ပူးပေါင်းတက်ဖွဲ့များနဲ့စီရီယက်များကတိုက်ပွဲစတင်ဖော်ဆောင်ခဲ့ခြင်းဖြစ်ပါတယ်။ထို့နောက်ချင်းညီနောင်စစ်စင်ရေးဖြင့်2024မတ်လ9ရက်မှပြောင်းလဲတက်မှတ်ပြီးချင်းညီနောင်အဖွဲ့ဝင်တက်များ PDF YDF ကြီးစက်ရည်နဲ့ MPDM များပါဝင်တိုက်ခိုက်ခဲ့တယ်လို့အသိပေးပါရယ်ဒုအဖွဲ့များနဲ့တူအရကတက်တော်ရဲ့အကူအညီဖြင့်စစ်စင်ရေးအရှိန်ဟုန်မြင့်တိုက်ခိုက်ခဲ့တယ်လို့လည်းဆိုထားပါရယ်ဒုစစ်စင်ရေးတတ်မှတ်ပြီး54ရက်ကြာ AB 29ရက်မနေ့ပိုင်းမှာစခန်းတစ်ခုလုံးကိုသိမ်းပိုက်ခဲ့တယ်လို့ချင်းညီနောင်အဖွဲ့ကထုတ်ပြန်ထားပါရယ်မြို့သိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတက်ကူပေးမှုအပါအဝင်လေကြောင်းအကူပေးတဲ့အခြေအနေပြဇာတ်ရင်းကိုဖော်ပြခဲ့ရာအကြိမ်323ကြိမ်ရှိခဲ့ပြီးတိုက်လေရင်ရဟတ်ရင်ဖြင့်တိုက်ခိုက်ခြင်းစစ်ရင်အဖြစ်တင်ခြင်းကင်းထောက်ချင်းလေးချောင်းမှပစ္စည်းတုံများချပေးခြင်းတို့ပါဝင်ပါတယ်ကျင်းတွင်းမြို့မကြရေးစစ်ကောင်စီကအင်အားအလုံးရင်3ခုခံကာကွယ်တိုက်ခိုက်ခဲ့၍တိုက်ပွဲပြင်းထန်ခဲ့ကြောင်းချင်းညီနောင်အဖွဲ့မှပါဝင်တဲ့စီရီယက်တပ်ဖွဲ့တခုမှစီရီတရင်ရှင်မြက်က၎င်းရဲ့လူမှုကွန်ရက်မှရှင်းပြအသိပေးပါတယ်ရဟတ်ရင်ကနေချတဲ့စစ်ကူ900ကျော်မြေပြင်မှာလေရင်ပြတ်တဲ့ချိန်လေလို့မရှိနိုင်ငံချင်းတိုက်တဲ့တိုက်ပွဲတခုကိုစစ်တပ်ကတိုက်ခဲ့တာပါဇက်ခွနစီနဲ့ MI4C တပြိုင်နက်ပစ်ခဲ့တဲ့အချိန်လေးရှိတယ်။အခုလဲတိုက်ပွဲပြင်းနေပါတယ်။ကိုဘက်ကအကြဆုံးများတယ်လို့သူတို့ဘက်ကလည်းခေါင်းမမာနိုင်တော့ပါဘူး။လောင်းရှေဘက်ကနေစကားဆ400စစ်ကူပြင်းနေတယ်လို့မြေပြင်ဘက်ကလည်းမရမချင်းတိုက်မှာပါ။တိုက်ပွဲပြီးမှအသေးစိတ်အချက်လက်တွေကိုသက်ဆိုင်ရာကနေထုတ်ပြန်ပါလိမ့်မယ်ဟုစီရီယက်တပ်မှုတဦးက AB30 ရမှာ၎င်းရဲ့ Facebook မှာရေးသားဖော်ပြပါတယ်။ကျင်းတွင်းမြို့သိမ်းတိုက်ပွဲကိုလက်နက်ခဲရအပါအဝင်အခက်ခဲမျိုးစုံကြားမှတိုက်ပွဲကိုရပ်နားခြင်းမရှိဘဲဖော်ဆောင်ခဲ့ကြောင်းမလ9ရက်မှာချင်းညီနောင်စစ်စင်ရေးအဖြစ်ပြောင်းလဲသတ်မှတ်ပြီးချင်းညီနောင်တပ်ဖွဲ့ဝင်များ PDF, YDF, GZE, MPDF တပ်ဖွဲ့များပူးပေါင်း၍ AA ရဲ့အကူအညီနဲ့တူစစ်စင်ရေးကိုအရှိန်မြင့်တိုက်ခိုက်ခဲ့ပြီးကျင်းတွင်းမြို့စခန်းကိုချင်းညီနောင်စစ်စင်ရေးစတင်ပြီး54ရက်မြောက်နေ့မှာသိမ်းနိုင်ခဲ့သည်ဟုအသိပေးပါသည်နောက်ဆုံးစကန်းကိုအပိသက်သိမ်းတဲ့နေရာမှာလေချောင်းကတနေကုန်ရက်ဆက်တပတ်လောက်ကျဲခဲ့တာအဲ့ဒီထဲမှာထိခိုက်ဒဏ်ရာရသူတွေလည်းအများကြီးပဲထိခိုက်ကြဆုံးတာတွေလည်းရှိတယ်လို့တော်လန်ရေးတပ်ဖွဲ့ဝင်တဦးကပြောပါတယ်စစ်ကောင်စီကဒဏ်ရာရရှိတဲ့တော်လန်ရေးရဲဘော်များကိုထိခိုက်စေရန်အတွက်ချင်းပြည်နယ်မင်းတပ်မြို့မှာဖွင့်လှစ်ထားတဲ့ဝမ်မတူးစေယုံကိုလည်းပုံကျဲတိုက်ခိုက်ခဲ့တယ်လို့၎င်းကဆက်ပြောပါတယ်မျိုးသိမ်းတိုက်ပွဲလေးလကျော်ကာလအတွင်းတိုက်ပွဲဝင်ခဲ့ကြတဲ့ထောက်ပို့ပြည်သူများနဲ့စစ်တီတော်များရဲ့ပြောင်မြောက်သောတိုက်ရိုက်ခိုက်ရေးရဲစွမ်းတပ်တွေနဲ့အမိန့်နာခံမှုတို့ပေါ်ချင်းညီနောင်များအနေနဲ့လေးနက်စွာအတိမတ်ပြုကြောင်းနဲ့အတက်နဲ့ကိုလန့်အင်ကဆုံးရှုံးသွားတဲ့စစ်တီတော်များကိုလေးနက်စွာအတိမတ်ပြုကြောင်းလည်းထုတ်ပြန်ထားပါတယ်။က
ကျင်းတွင်မျိုးဟာရွာမမျိုးဖြစ်ကိုရွှေကောက်ခံအရတအစိုးရလက်ထက်2009ခုနှစ်မှာအေဘီလမှာအစင်းမြင့်တင်ပေးခဲ့ခြင်းဖြစ်ပြီးမျိုးမှာလူဦးရေ1000ကျော်နေထိုင်ပါတယ်။မြောက်ဖက်မှာကံပက်လက်မျိုးအရှင်းမြောက်ဖက်မှာမင်းတပ်မျိုးနဲ့ကြောက်ထုမျိုးအရှေ့ဘက်မှာစောမျိုးအနောက်ဖက်မှာရခိုင်ပြည်နယ်ကြောက်တော်မျိုးတို့သိရှိပါတယ်။ဒေသတွင်လမ်းဘန်းဆက်သွယ်ရေးစီရေးအရာအရှိပါတယ်မျိုးဖြစ်
ကျောင်းကျော်ရှိလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးချိန်ကနေပြီးခဲ့တဲ့အေဘီလ30ရက်နေ့ထိ၃နှစ်ကျော်အတွင်းအာဏာသိမ်းမှုကိုဆန့်ကျင်နေပြည်သူ963ဦးပိုင်ဆိုင်နဲ့နေအိမ်ကြောင်းဘာသာရေးအဆောက်အအုံနဲ့စီးပွားရေးလုပ်ငန်းပေါင်း1000ကျော်တထောင်တရာ59ခုကိုစစ်ကောင်စီကမတရားချိတ်ပိတ်သိမ်းဆည်းထားတယ်လို့နိုင်ငံရေးအကြံအစည်များကူညီဆောင်ရှောက်
ပြောကြပါရစေယောစုကတော့သူတို့ကိုစန့်ကျင်သူမှန်သမ्याရဲ့ပိုင်းဆိုင်မှုတွေကိုသူတို့လုံလို့ရတဲ့လောက်လုံးပါပဲဒါကအာနာရှင်စန့်ကျင်တဲ့သူတယောက်တည်းကိုပဲလုံတာမဟုတ်ဘဲနဲ့မိသားစုကိုပါအရေးယူတဲ့သဘောမျိုးလုံတာဖြစ်တဲ့ဒါကတကယ်ကိုရည်ရွယ်ချက်ရှိရှိနဲ့အမောင်းတရားတွေအခြေခံပြီးပိုင်းဆိုင်မှုပစ္စည်းတွေကိုတင်စီလိုက်တာဖြစ်တဲ့ဒီကိစ္စတွေအားလုံးဟာတစ်ချိန်မှာတရားမျှတမှုကိုပ
ဒီနေ့ကတော့ဒီမိုကရေစီအဖွဲ့ဝင်တွေတက်ကြွလှုပ်ရှားသူတွေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီဝင်တွေစီဒီယန်လှုပ်ထားတဲ့ပညာရေးဝင်ထမ်းမီဒီယာကဏ္ဍနဲ့စီးပွားရေးလုပ်ငန်းရှင်တို့ရဲ့ပိုင်ဆိုင်မှုတွေပါဝင်နေလို့ဆိုပါတယ်။ ဒါပြင်စစ်ကောင်စီကအချက်သားတွေပေါ်ပြစ်မှတ်ထားတဲ့အကြမ်းဖက်တိုက်ခိုက်မှုတွေကျူးလွန်နေပြီးပြည်သူတွေအကြောက်တရားဖြစ်ပေါ်စေဖို့ရက်စက်တဲ့နှီးလန်းပေါင်းစုံကိုအသုံးပြုနေတာကြောင့်ဒီလိုလှုပ်ဆောင်နေမှုတွေကိုအရေးယူနိုင်ဖို့AAPP အနေနဲ့ဆက်လက်မှတ်တမ်းတင်သွားမယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီကိုတော်လှန်နေတဲ့အန်ယူဂျီအစိုးရရဲ့ဗန်နာရေးဌာနကလည်းစစ်ကောင်ဆောင်ဗိုလ်
ဒီနေ့ကိုတင်ဆက်ပေးပါမယ်။နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အပါအဝင်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NND အစိုးရထိပ်ပိုင်းတာဝန်ရှိသူတွေကိုစစ်ကောင်စီကနှစ်ရှည်ထောင်ဒဏ်တွေချမှတ်ထားပေမယ့်မိသားစုဝင်တွေနဲ့ထောင်ဝင်စားတွေ့ခွင့်မပေးရမယ်လို့ပြတ်ထန်းထားတာပါ။လက်ရှိမှာအကျဉ်းသားတွေကဒီခွင့်ရေးရနေပြီးဒေါအောင်ဆန်းစုကြည်နဲ့ NND ခေါင်းဆောင်တွေဒီခွင့်ရေးမရတာဟာဥပဒေနဲ့မကန့်ညီဘူးလို့လုံခြုံရေးရအမိမဖော်လို့တဲ့တရားလွှတ်တော်ရှေ့နေတဲ့ဦးကပြောကြားကြောင်းသိရှိရပါတယ်။